ရှင်မြတ်မိကုံးမိရှောက်ခွင့်ပြုပါရှင်မြတ်ဟောလဲမှုလဲမှုရာဆိုတာဘာရင်းနဲ့လှုပ်ထားတာလဲဖေဗျာဘာလို့ပြည့်ညံ့ရတာလဲဖေဗျာလဲမှုရာဆိုတော့ဘာတွေလဲဆိုတော့လဲကຫນွေကနေဖြစ်လာတဲ့လဲရှိတယ်လေဟိုမှုသီးဆိုတာရှိရရင်เนาะလဲလဲသီးဆိုတာရှိပါတယ်အဲ့အဲ့နေဖြစ်လာတဲ့အသီးရနေအပင်ရနေဖြစ်လာတဲ့လဲရှိတယ်လေလက်ပံဝင်နေပါလေပါတာပဲလေလက်ပံအသီးတွေရနေเนาะအဲထွက်တဲ့ဘာလို့ဆိုလို့ရှိရင်ဒါလည်းလဲပဲလေဆိုတော့အဲ့ဒါတွေကြတော့ရှစ်ခေတုံးကသူကမဟာတယနာခေါ်တယ်ဆိုတော့ဘယ်လိုခေါ်လဲဆိုတော့ကြီးကျယ်တဲ့ဒုဒန်းစားတွေတုံးတဲ့ပစ္စည်းပေါ့နော်မင်းဆိုရာစားတွေတကယ်တထည်ကြီးတွေတုံးတဲ့ပစ္စည်းမျိုးပေါ့ဆိုတော့ဥပုတ်တယ်တွေဆိုတာကကာမဂုဏ်အာယုံကိုချောင်ခွာဖို့အတွက်တီလာယူထားတာလေအဲ့တော့ဥပုတ်တယ်တယောက်အနေနဲ့ဇိန်ခံပစ္စည်းကိုတုံးတယ်လို့ဖြစ်နေတော့ဒါရှစ်ခေတ်ကတော့ဒီ software တွေမရှိဘူးပေါ့နော်အဲ့ဒီကဒါအကောင်းဆုံးပစ္စည်းပဲအဲ့ရာနဲ့ပတ်သက်လာရင်ဒီလဲမွေရာတို့ကဒါတကယ်ကိုမဟာရာဇာတွေတုံးတဲ့ပစ္စည်းတွေပေါ့ဒါကြောင့်အဲ့ဒီလဲမွေရာကိုဒါဥပုတ်တီလာစောက်တည်တဲ့ယောဂီအနေနဲ့မအိပ်သင့်ဘူးဆိုပြီးတော့ပယ်ထားတာမဟာဥစ္စာတယနာမဟာတယနာဆိုပြီးတော့လေအဲ့ဒါကြောင့်ဘုဒ္ဓတွေတော့ယဟန်တော်တွေလဲမွေရာနဲ့မအိပ်ရဘူးပေါ့အရှင်ဘုရားမိဂိုမေရှောက်ခွင့်ပြုပါဘုရားအရှင်ဘုရားယဟန်များတရက်တိနနတိအစရှိသောအတိများကိုကိုယ်တိုင်ခွဲစိတ်ခွာစားခွင့်ရှိပါသလားဘုရားအဲကိုယ်တိုင်ခွဲလို့ရပါတယ်အဓိကအစ်ပေါ့နော်ယဟန်တော်ဒီမှာကမျိုးစေ့ကိုမဖြည့်စည်းကောင်းဘူးဆိုတဲ့ဥပဒေရှိတယ်ဘုဒ္ဓဂါမပါဒပြတရားပါစိတ်တယံဆိုတာตัวติปินကိုဖြတ်လို့ရှင်ရပါစိတ်အပဲတက်တယ်မျိုးစေ့ကိုဖြတ်လို့ရှင်ဒုက္ခအပဲတက်တယ်အဲ့တော့အစေ့ကိုမထီမခိုင်းပြီးအောင်ကိုယ့်အကိုလီးဖြတ်ပြီးတော့စားလို့ရတယ်နော်အဲ့တော့အစေ့ကိုမထီမိအောင်ပေါ့လီးပေါ့နော်အဲ့လိုဆိုရင်တော့အပ်ပါတယ်အကဲအစေ့ကိုထိနိုင်တယ်ပေါ့နော်လီးတဲ့အခါမှာထိနိုင်တယ်ဆိုရင်တော့ကပ္ပယံကရောဟိလောရမယ်ကပ္ပယံကရောဟိလှုပ်ပြီးခါကြမှာလှီးတယ်ဆိုရင်ထိသွားလဲဘာမှမဖြစ်ဘူး။ဥပမာသခွားသီးဆိုပါစို့သခွားသီးကအစေကအပင်ပေါက်နိုင်တယ်လေ။သခွားသီးအရင်ပေါ့နော်အနုဆိုရင်တော့မပေါက်ဘူးပေါ့။အဲဆိုရင်သခွားသီးကိုကိုကိုတိုင်းလှီးစားမယ်ဆိုလို့ရှိရင်ကပ္ပယံကရောဟိအရင်လှုပ်ရမယ်။ကပ္ပယံကရောဟိလှုပ်ပြီးပြီဆိုရင်တော့ကိုယ့်အကိုလှီးလှီးပါပြီးပြရတာပါနော်။အရှင်ဖေဟာမေကောမေရှောက်ခွင့်ဖြစ်ပါဖေဟာ။နာမည်ကြီးဖုန်ကြီးတပါပရိတ်ရွလို့ယေစုတာတကယ်ပဲလားဖေဟာ။ယေရှုတော်အမှန်ဆိုရင်ရင်နွေးကြူတောက်တဲ့ရင်နွေးကြူတောက်တဲ့ပွပွဲဆူတဲ့အစင်လားငားကန်နဲ့လေထုပ်ဆက်ထဲတလို့ဘူစီပေါင်းပေါ်ယုံပဲလားဖေဟာတခါမှမမြင်ဘူးပဲယေရှုတယ်ဆိုတာသူများပြောတာကြားဘူးလို့ပါဖေဟာဖြစ်နိုင်မဖြစ်နိုင်ဖြေကြားပေးပါဖေဟာမြတ်ဗုဒ္ဓရဲ့တရားအစင်မှန်ဆိုဒီမှာယေရှုချင်းကိစ္စရှိမရှိသိချင်ပါတယ်ဖေဟာလို့ပြီးထားပါတယ်ဖေဟာယေရှုတော်တော့စာထဲမှာတော့မရှိဘူးဗောဒီဘက်ခေကြမှာယေရှုတော်ခေစားလာတာပဲအဲ့တော့ဦးစင်းမြင်မှုတယ်ယေရှုတယ်ဆိုတာလို့ဘူစီပေါင်းကလေးတွေဖြစ်လာတာဟုတ်ပြောနေကြတာပါပဲเนาะဟိုလိုမျိုးရင်နွေးအိုးလိုပွက်ပွက်ဆူတာမျိုးတော့ရှားတယ်မူစီပေါင်းလေးလေးလိုဖြစ်ဖြစ်လာတာဟိုပဲယေစုတယ်လို့ပြောကြတာပဲဒါကတော့အကြောင်းမျိုးရှိမှာပေါ့ပရိတ်ရဲ့အစွမ်းဆိုလို့ရှိရင်လည်းဒါကဟို net ဒီဝါတွေပေါ့เนาะသူတည်ညိုတဲ့ net တွေကနေသူဖုံးကြီးတွေကိုအထင်ကြီးအောင်လှုပ်ပေးတာမျိုးလည်းရှိတယ်เนาะဟိုပရိတ်ရဲ့အစွမ်းတရားဆိုတာကတော့သူယေစုချင်းမဆိုချင်းအဓိကမကြဘူးလေအဲ့တော့ယေရှုမှာပရိတ်စွမ်းတယ်ယေမစုယေမစွမ်းဘူးဆိုတာဒီလိုမျိုးတော့စာပေမှာမရှိဘူးအဲ့တော့ပရိတ်ယွင်ယေရှုရမယ်ဆိုတဲ့ထုံးတဲ့စင်လာလဲစာပေထဲမှာမတန်းနေတာမရှိဘူးနိနော်ပရိတ်တကိုးတွေစွမ်းတယ်ဆိုတာဟိုအရှင်အာနန္ဒာတို့ဟိုမှာကြည့်လေယတနာတုတ်ကိုပရိတ်ယွတ်တာပဲလေယေရှုတယ်လို့မှမပါတာနော်အရှင်အာနန္ဒာကိုမြတ်စွာဘုရားကိုယ်တိုင်ပရိတ်သင်ပေးလိုက်တယ်အရှင်အာနန္ဒာတညာလုံးတညာလုံးဝေဒာလိပီကိုပတ်ပြီးတော့ယွတ်တယ်တညာလုံးယွတ်တာနော်ဟိုခဏတစ်ဖြုတ်ယွတ်တာမဟုတ်ဘူးယနေ့ခေတ်အတန်မစဲပထမ်းပွဲလိုပဲပတညာလုံးကိုရွတ်တာအရှင်အနန္ဒာအဲ့မှာလဲဘာမှယေရှုတဲ့အကြောင်းနဲ့ဘာမှမတတ်နေတာမရှိဘူးလေဒါကြောင့်ဆိုလို့ယေရှုရင်ပရိတ်စွမ်းတယ်မစွရင်မစွမ်းဘူးဒီလိုတော့မှမတတ်မှတ်နဲ့အဲ့တော့ယေရှုချင်းမစွချင်းရအဓိကတော့မကြောက်အောင်အဲ့တော့စူတာကလည်းပရိတ်အစွမ်းဆိုတာတဲ့သူ့နှက်တွေဘာတွေကကြီးညိုလို့လုပ်တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်နိ